အားလုံးပဲမြင်လာပါ notification တွေကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့မှာလုံးဝအသုံးဝင်တဲ့ website 3ခုအကြောင်းကိုဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်စလိုက်ကြအောင်ပထမဆုံးအနေနဲ့ Misskit ဆိုတဲ့ website ပါ Misskit ကိုကျွန်တော်တို့ Google မှာရှာလိုက်ရင်ဒီလိုတွေ့ပါ Awesome free access for your next video project ဒီမှာဆိုရင် video edit လုပ်တဲ့သူတွေအတွက်ဒါမှမဟုတ် business project တွေကြော်ညာရှင်နဲ့ marketing သမားတွေအတွက်တကယ်ကိုအသုံးဝင်တဲ့ website တစ်ခုဖြစ်ပါတယ်ကျွန်တော်တို့တွေ့ရမှာက free stock video တွေနောက် stock music တွေ sound effects တွေ video templates တွေတကယ်အများကြီးရှိတဲ့ပြီးတော့ free ရတဲ့ video တွေတော့စိတ်ဝင်စားဖို့ကောင်းတဲ့နေရာဖြစ်ပါတယ်ဒီမှာဆိုရင် software ကိုလည်းဘာမှတောင်းစရာမလိုဘဲနဲ့တခါတည်းဒီ website မှာလေးတခါတည်းရပါတယ်ဒီ website ကတော့ကျွန်တော်တို့ content creator သမားတွေကျွန်တော် YouTube TikTok Instagram commercial project တွေအတွက်တကယ်အသုံးပြုလို့ရ subscription နဲ့မလို့အသုံးပြုရလဲအရင်ကလွယ်ကူပါတယ်တကယ် powerful ဖြစ်တဲ့ကောင်းဆုံး website တစ်ခုပါပဲနောက်တစ်ခုကတော့ကျွန်တော်တို့ Tiny War ဆိုတဲ့ website ပါ Tiny wow.com ဒီ website ကတော့ AI tools တွေနဲ့တကယ်ကိုစုံလင်ပြီးတော့သုံးဝင်တဲ့ tools တွေလုံးဝအစုံပါတဲ့ free website တစ်ခုပါဒီမှာဆိုရင် content improver SEO writer video size short တာတွေ image resize လုပ်တာ background remove လုပ်တာဒီ website မှာလုံးဝ software နဲ့ install လုပ်စရာမလို browser တွေမှာပဲတန်းပြီးတော့လုပ်လို့ရပါတယ်ကျွန်တော်တို့အများဆုံးသုံးတဲ့ PDF to JPEG ပြောင်းတာတွေ essay writer ကျောင်းသားတွေအတွက်ရော remove background လုပ်တာတွေ PDF edit လုပ်တာ content ကိုလည်း improve လုပ်တဲ့ AI writing tools တွေလည်းရှိပါတယ်ဒီ website မှာတော့လုံးဝသုံးဝင်တဲ့ website တစ်ခုဖြစ်တဲ့အတွက်တကယ်ကိုသုံးပြုသင့်တဲ့ website လို့ recommend ပေးပါတယ်နောက်တစ်ခုအနေနဲ့တော့ကျွန်တော်တို့ Google Translate သုံးဖို့လို့ဆိုရင်တော်တော်များများသိမှထင်ပါတယ်ဒီ website ကတော့ DeepL Translate လို့ခေါ်ပါတယ် DeepL Translate ကတဲ့တောင်မှပို့ပြီးတော့ချို့အချိန်တွေမှာပို့ပြီးတဘာဝကြတယ်ပြီးတော့ business email ရေးချင်တဲ့အခါတွေ study materials ကိုပြန်ပြီးတော့ပြင်ချင်တဲ့အခါတွေ long paragraph တွေပြန်ပြင်ချင်တယ်ပြီးတော့ grammar ပိုကောင်းတယ် sentence flow တွေရတယ်လုံးဝပို့ပြီးတော့တဘာဝကြတယ်နိုင်ငံတကာနဲ့ဆက်သွယ်လုပ်ကိုင်တဲ့သူတွေ international market မှာemail ပို့တာတွေခြား content ပိုင်းတွေလုပ်ရှင်တဲ့ရေးရှင်တဲ့လူတွေအတွက်ဘာသာပြောင်းပြီးတော့ရေးရှင်တဲ့လူတွေအတွက်ဒီ website ကတော်တော်လေးကိုအသုံးဝင်တယ်ကဲ recommend ပေးတဲ့ website တစ်ခုပါဒီနေ့ကတော့ဒီလောက်ပါပဲကျွန်တော်တို့ဒီ website သုံးခုကိုကြိုက်နေတဲ့တကယ်ကိုအသုံးဝင်နေဆိုရင်ဒီ video လေးကိုလည်း like and subscribe လေးလုပ်ပေးပါတခြားစိတ်ဝင်စားစရာ website တွေသိရလေးရှိတာတော့ပြောပြချင်တာလေးရှိနေ comment မှာဝေးသွားလို့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်အားလုံးပဲနောက်ဗီဒီယိုမှာပြန်တွေ့ပါမယ်